Okay အားလုံးမင်္ဂလာပါကျွန်တော်ကတော့ဒီနေ့ date function လေးအကြောင်းပြောချင်ပါတယ်အဲ့တော့ကျွန်တော်တရားကိုပဲ rename date လို့ပဲကျွန်တော်ရေးလိုက်ပါမယ် Okay အဲ့တော့ကျွန်တော်ကတော့ကိုယ့်ရဲ့အသက်လနှစ်ကိုတွက်ပြပါအဲ့တော့ကျွန်တော်တို့ကကွန်ပျူတာရဲ့ format ကလအရင်လားနှစ်ကအရင်လားဒါမျိုးမသိဘူးဆို okay exam မှာကျွန်တော် today ဆိုတဲ့ function လေးကိုခေါ်ကြည့်လိုက် today ကိုစားခွေးပေးလေးဒီလိုရေးရတယ်ပေါ့နော်သူရဲ့ syntax ကမြင်မြင်ရင် today parenthesis equal today parenthesis small bracket နဲ့ရေးရပေါ့နော်လက်သေးဝင်လေးနဲ့ရေးရဆိုတဲ့သဘောအဲဆိုတော့လအရင်ရေးရဆိုတော့ကျွန်တော်တည်ရတော့ကျွန်တော်မွေးနေ့သဘောက4လပိုင်း30ရက်နေ့ကျွန်တော်1989ကိုကျွန်တော်ရေးလိုက်တယ်ရေးလိုက်တော့ကျွန်တော်ဒီချင်းနေလေးရအောင်အဲတော့ကျွန်တော်တို့ကဟုတ်ပြီအဲ့မှာဆိုရင်ကျွန်တော်တို့ကကိုယ့်ရဲ့အသက်ကိုလိုချင်ရောက်ရှိရနေပြီးတော့နှုတ်ချလိုက်ရင်တည်တာပေါ့ကိုမွေးနေ့ကိုနှုတ်ချလိုက်တော့ကျွန်တော်တို့ကသဘောတည်းပါပါကျွန်တော်ပုံမှန်နည်းကိုပြောပြပါမယ်ရောက်ရှိတဲ့တဲနေပြီးတော့ဒါကိုနှုတ်ချလိုက်ရင်ကျွန်တော်တို့က day series format ကြီးရလိမ့်မယ် days နဲ့ပတ်သက်တဲ့ format ကြီးရတယ်ရပ်ပေါင်းတဲ့တင်းနဲ့5ဆိုပေါ့so 12,500 okay 34ရတယ်ပေါ့နော်ဆိုတော့ကျွန်တော်လိုချင်တာနှစ်အတိအကျဘယ်နှစ်ရှိပြီလဲလို့လိုချင်တယ်ဆိုရင်ကျွန်တော်ပြန်တွက်ယူအောင်ပေါ့ဒီကနေတော့65နဲ့စာပါညာတော့အဲ့လိုမစဉ်းစားချင်ဘူးဆိုကျွန်တော် datedif function ကိုသုံးလို့ရတယ် if datedif ဆိုပြီးကျွန်တော်ခေါ်လိုက်ပြီ function ခေါ်လိုက်ရင်သူကကျွန်တော် start ရဲ့ကနေ start ဘယ်ကနေစတာလဲဒီ body ကနေစတယ်ကြာချိန်ပေါ့နော်ဘယ်လောက်ကြာချိန်တွက်တယ်ဆိုတဲ့အဓိပ္ပာယ်ကိုစောင့်တယ်သူကကျတော့ဟုတ်ပြီနော် datedif function ကဘယ်လောက်ကြာချိန်အစဘယ်ကစတယ်today ဒီနေ့ထိဘယ်လောက်ရှိလဲလို့ကျွန်တော်တွက်ချင်တဲ့အတွက်ပြီးရင် unit ကိုကြာကျွန်တော်တို့ရေးအောင်သိချင်တယ်ဆိုရင်တပယ်ကုတ်နဲ့ရေးပြီးတော့ y ရေးတယ်ပြီးရင်ခွင့်စားပြန်ပေးတယ်ဒါရေးရကိုစားပြီးအဲ့တော့ကျွန်တော်ရေးရရတယ်အဲ့ဟုတ်ပြီကျွန်တော်တို့ကဒီအတိုင်းလေးပဲခဏခဏရေးနေတာဖြစ်တယ်ဒါလေးကိုကျွန်တော် copy ကူးတယ်လို့စီဒီဘာပေါ်မှာသွားကူးတာနဲ့ဒါကို copy ကူးတာနဲ့အဓိပ္ပာယ်မတူပါဘူးဒါကျတော့စာသားဒီစာသားပိုင်းပဲ copy ကူးတဲ့အဓိပ္ပာယ်ပါအဲ့တော့ copy control စီနေပြီးကျွန်တော်ဒီနေရာကို control ချလိုက်ပြီဆိုတော့34ပဲရတယ် copy ကျွန်တော် mat လိုချင်တာဖြစ်တဲ့အတွက် mat လိုချင်တာဖြစ်တဲ့အတွက်ကျွန်တော်တို့က mat ကြီးပဲလိုချင်တယ် mat ကြီးပဲလိုချင်တယ်ဆိုရင် days နဲ့ရေးရအောင် ignore လုပ်တဲ့ format ကျွန်တော်တို့ ym လို့ရေးပေးရမယ်သူရဲ့ unit ကိုဆိုတော့ ym ကိုကျွန်တော်ရေးမယ်ဆိုတော့ y ရေးပြီးသားဖြစ်တဲ့အတွက်ကျွန်တော် m ကိုရေးမယ်ဆိုတော့3လဟုတ်ပြီနော်ဆိုတော့အဲ့တော့ပဲကျွန်တော်ဗာလဲဆို ym ပြီးတော့ yd ရေးရမယ်နဲ့တူပါတယ်နော်ကျွန်တော်လုပ်မရပါဘူး md ရေးရမှာ sorry month နဲ့ year ကို yd ဆို years နဲ့ days ကို ignore လုပ်တယ်ဟုတ် days ရတယ်တဘောပေါ့နော်ဆိုတော့ month နဲ့ year ignore လုပ်ကြည့်တယ်okay yd နဲ့ကျွန်တော် md ကိုသုံးပြเนาะ days တာလဲ days months နဲ့ year ဒီကောင် years of the date okay ဆိုတော့ကျွန်တော် md သုံးတင်တာပေါ့เนาะဆိုတော့ md ကျွန်တော်သုံးလိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်သုံးတာမှန်လားပေါ့เนาะကျွန်တော် share ရက်လို့ရှေ့ဒီ today မသုံးဘဲနဲ့ကျွန်တော်ကနောက်ထပ်6ရက်လောက်ပေါင်းကြည့်လိုက်မယ်နောက်ထပ်6ရက်လောက်ပေါင်းရင်ကျွန်တော်ဘယ်ရောက်ပါ့31ရက်ကျွန်တော်ပေါင်းကြည့်မယ်31ရက်မို့1ရက်6လကိုကျွန်တော်ရေးကြည့်မယ်ပေါ့နော်ဥပမာကျွန်တော် today မဟုတ်ဘူးအဲ့တော့ကျွန်တော်1ရက်6လဆို6လပိုင်းကျွန်တော်1ရက်2023ကိုကျွန်တော်ရေးကြည့်မယ်ဟုတ်ပြီ4လဖြစ်သွားတယ်အဲ့တော့ကျွန်တော်မယုံဘူးကျွန်တော်8လပိုင်း31ရက်လို့ရေးကြည့်မယ်8လပိုင်း31လို့ကျွန်တော်ရေးကြည့်မယ်8လပိုင်း31မှာကျတော့ကျွန်တော်ဒီချီနေလေးရနေပြီအဲ့တော့ကျွန်တော်ဘာဖြစ်လို့ဒီချီနေ तू ကအဲ့မှာဆိုရင်ကျွန်တော်တို့က30မှာ4ဖြစ်နေဟုတ်ပြီ29ရက်နေ့ဆိုရင်တော့ကျွန်တော်ရဲ့ဒီမွေးနေ့ပေါ်မှာမူတည်ပြီးတော့ तू ကဒီပြောမယ်ဆိုရက်ထက်နှစ်ဒီရောဘာတွေရောဟိုမှာ तू ကအခြေခံပြီးတွက်သွားဟိုဘယ်လိုကျွန်တော်တို့ဒီကလန်ဒါဆုံးတိုင်းတွက်တာမဟုတ်ဘူးနဲ့သူအခြေခံပြီးတော့တွက်တာ30ရက်နေ့နဲ့အခြေခံတွက်တာဖြစ်တယ်အဲ့တော့31ကျွန်တော်ရေးမယ်တရက်ပို့သွားပြီဆိုတော့ဒီအခြေအနေလေးကိုဖြစ်စေတယ်ပေါ့နော်ဒါတော့သူဒီ exam မှာဒီလိုမျိုး days date တွေတွက်ရင်ဒီလိုအခြေအနေလေးတွေတော့ရှိတယ်ပေါ့နော်ဆိုတော့
အားလုံးနားလည်မယ်လို့တော့မျှော်လင့်ပါတယ်အဲ့တော့ကျွန်တော် today လေးကိုပြန်ပြောင်းမယ်ပေါ့နော် today မှာဆိုရင်တော့များရ today ပေါ့ today မှာဆိုတော့ကျွန်တော်25ရက်ရှိနေပြီ24ရက်မှာ25ရက်နဲ့မှာ3လပေါ့နော်အဲ့တော့နောက်ထပ်6ရက်ပေါင်းနေဆိုရင်ကျွန်တော်ခုနကတော့20ဒီ25 26 29 28 29 29မှာဆိုရင်ကျွန်တော်နောက်ထပ်9ရက်ပေါင်းလိုက်တယ်30ဖြစ်သွားတယ်ဆိုတော့29မှာကျွန်တော်29 30ရောက်လိုက်တယ်နဲ့ကျွန်တော်6ရက်ဖြစ်နောက်တော့6ရက်ပေါင်းလိုက်တာ31ရက်ဖြစ်သွားတဲ့သဘောပေါ့နော်ဆိုတော့30ရက်နေကြရင်ကျွန်တော်4လဖြစ်သွားပြီဆိုတော့ဒီအခြေအနေလေးကို30ပေါ်မှာ base လုပ်ပြီးတွက်တယ်ဆိုတော့ဒီအခြေအနေလေးကိုရစီတယ်ပေါ့အဲ့တော့ကျွန်တော်တို့ကအကျန်းအဖြစ်တော့ကျွန်တော်တို့ဘယ်နှစ်ရက်ဘယ်နှစ်လတွေတည်ကျင်နေဆိုရင်တော့သူ့ရဲ့ format ကတော့ကြာချိန်ဘယ်လောက်ရှိပြီလဲဆိုရင်တွက်တဲ့သဘောပါဆိုတော့ဒီအခြေအနေလေးကိုနားလည်မယ်လို့တော့ကျွန်တော်မျှော်လင့်ပါတယ်ဒီဘောင်ကျွန်တော် date if လို့ပဲကျွန်တော်ရေးလိုက်ပါမယ်Datedif เนาะ Datedif function လေးဆိုတော့ဒါကတော့ကျွန်တော်ကမွေးနေ့နဲ့တွက်ပြတာပေါ့နော်အဲ့တော့ကျွန်တော်တို့ကအလုပ်လုပ်တဲ့လာတွေနှစ်တွေလောက်သက်တွေတွက်လို့ရပါတယ်ဟိုစဝင်နေရက်ဆိုတော့ဒီလိုအခြေအနေလေးတွေမှာသုံးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်